FPV drone တစ်စီးရဲ့စွမ်းဆောင်ရည်ကိုဆုံးဖြတ်ပေးတဲ့နေရာမှာမော်တာကအဓိကနေရာကပါဝင်ပါတယ်။ဒါပေမဲ့ FPV လောကတွေကိုစဝင်လာတဲ့သူတော်တော်များများမေးလေးရှိတဲ့မေးခွန်းတစ်ခုရှိတယ်။ brush motor နဲ့ brushless motor ဒီနှစ်ခုဘာကွာလို့လဲ။ဘာလို့ toy drone တွေမှာ brush ကိုသုံးပြီး high performance FPV တွေမှာ brushless ကိုပဲမရှိမဖြစ်သုံးကြတာလေ။ဒီနေ့ဗီဒီယိုမှာဒီမော်တာနှစ်မျိုးရဲ့အတွင်ပိုင်းလျှက်စစ်တန်လိုက်နေရမှာ ESC ဘာကြောင့်လိုအပ်တာလဲဆိုတဲ့ဤပညာအကြောင်းအရာတွေကိုအသေးစိတ်ဖြည့်ကြည့်သွားပါမယ်။မော်တာတစ်ခုဘယ်လိုလဲသလဲဆိုတာကိုနားလည်ဖို့အခြေခံလျှက်စစ်တန်လိုက်နေရမှာကိုအရင်ရိုးရှင်းအောင်အရင်ကြည့်ရအောင်။မော်တာတိုင်းမှာအမြဲတမ်းတန်လိုက်နဲ့လျှက်စီးကြောင်းစီးမှတန်လိုက်တက်ဝင်တဲ့လျှက်စစ်တန်လိုက်ဆိုပြီးအပိုင်းနှစ်ပိုင်းပါဝင်ပါတယ်။တန်လိုက်နှစ်ခုမှာတူညီတဲ့ဝင်ရိုးစွန်းအချင်းချင်းတွန်းကန်ကြပြီးမတူညီတဲ့ဝင်ရိုးစွန်းအချင်းချင်းဆွဲငင်ကြတယ်ဆိုတာကျွန်တော်တို့သိကြပါတယ်။မော်တာဆိုတာဒီတွန်းကန်အားနဲ့ဆွဲငင်အားကိုစနစ်တကျအသုံးချပြီးလက်ပတ်မှုစွမ်းရည်အဖြစ်ပြောင်းလဲပေးလိုက်တာပါ။အရင်ဆုံး brush DC motor ဘယ်လိုလုပ်လဲကြည့်ရအောင် brush motor ရဲ့အဓိကတိဆောက်ပုံမှာအပြင်ဘက်မှာငြိမ်နေတဲ့အပိုင်းကို stator လို့ခေါ်ပြီးအမြဲတမ်းတန်လိုက်ကိုတက်ဆင်ထားပါတယ်။အတွင်းဘက်မှာလဲပတ်နေတဲ့အပိုင်းကို rotor လို့ခေါ်ပြီးဂျင်းနီဂျို coils တွေပတ်ထားပါတယ်။ဒီနေရာမှာမေးစရာရှိလာတာကလဲနေတဲ့ rotor တွေကိုလျှက်စစ်တအားဘယ်လိုပို့ပေးသလဲ။ဒါကိုဂျင်းနီပြဒါမှမဟုတ်ကာဗွန်နဲ့လုပ်ထားတဲ့ brush နဲ့ rotor မှာပါတဲ့ commutator တိုက်ရိုက်ထိတွေ့မှုပေးပြီးလျှက်စစ်စီးစေတာဖြစ်ပါတယ်။ DC power အပေါင်းအနှုတ်ကျိုးနှစ်ကျိုးကိုတိုက်ရိုက်ဆက်လိုက်တာနဲ့ brush ကနေ commutator စီလျှက်စစ်စီးမယ်။ coil မှာတန်လိုက်တက်ဝင်မယ်။အပြင်ဘက်ကတန်လိုက်နဲ့တွန်းကန်ပြီးမော်တာစလဲမယ်။လဲသွားတာနဲ့ commutator ရဲ့နေရာပြောင်းသွားပြီးတန်လိုက်ဝင်ရိုးစွန်းကလိုမဲပြောင်းသွားတယ်။ဒါကြောင့်မော်တာကစက်တိုက်လဲနေတာပါ။ကြားရတာအရန်ရိုးရှင်းပြီးအဆင်ပြေတယ်မဟုတ်လား။ ESC လည်းမလိုဘူး။ဘက်ထရီနဲ့တိုက်ရိုက်ချိတ်လိုက်ရုံပဲ။ဒါပေမဲ့ FPV drone တွေမှာ brush motor ကိုအဓိကမသုံးကြတော့တဲ့အကြောင်းရင်းတွေရှိပါတယ်။ပထမဆုံးပြဿနာက mechanical friction ပါ။ brush နဲ့ commutator ဟာတစ်စက္ကန့်ကိုအကြိမ်ထောင်ပေါင်းများစွာတိုက်ရိုက်ပုတ်ဆွဲနေတာဖြစ်တဲ့အတွက်အပူအလွန်ထွက်တယ်စွမ်းအင်ဆုံးရှုံးမှုများတယ်။ဒုတိယပြဿနာက wear and tear ပါ။ပုတ်တိုက်မှုကြောင့် brush တွေဟာအချိန်တိုအတွင်းပါသွားပြီးမော်တာသက်တမ်းတိုးတောင်းသွားပါတယ်။တတိယပြဿနာက spark နဲ့ electrical noise ဖြစ်ပါတယ်။ပုတ်တိုက်တဲ့နေရာမှာစပတ်ပွားပြီးFPV video signal တွေကိုအနှောက်အယှက်ဖြစ်စေပါတယ်။ဒါကြောင့် brush motor တွေကို budget နဲ့အယုတ် drone တွေနဲ့ micro tiny ဟုအချို့မှာပဲသုံးကြပါတော့တယ်။ကဲအခု FPV လောကရဲ့ standard ဖြစ်တဲ့ brushless motor ဘက်ကိုလှည့်ကြည့်အောင်။ brushless motor ဆိုတာနာမည်အတိုင်းပဲပုတ်တိုက်မဲ့ brush လည်းမပါဘူး။ commutator လည်းမပါပါဘူး။ဒါဆိုရင်လှုပ်ရှားနေတဲ့အပိုင်းကိုတန်လိုက်တဲ့ဘယ်လိုပေးသလဲ။ဤပညာရဲ့လျှို့ဝှက်ချက်ကမော်တာရဲ့တိဆောက်ပုံကိုပြောင်းပြန်လှန်လိုက်တာပါ။ brushless motor မှာအလဲကငြိမ်နေတဲ့ stator ပေါ်မှာဂျင်းနီကွိုင်ကြိုးတွေကိုပတ်ထားပြီးအပြင်ဘက်လဲပတ်မဲ့မော်တာခွန် rotor မှာအလွန်အားကောင်းတဲ့ neodymium တန်လိုက်တွေကိုတက်ဆင်ထားပါတယ်။ထိတွေ့ပုတ်တိုက်မဲ့အစိတ်အပိုင်းမရှိတော့တဲ့အတွက်မော်တာထဲမှာတက်တန်းကုန်စရာဆိုလို့ထိန်းထားတဲ့ ball bearing တစ်ခုပဲကျန်ပါတော့တယ်။ဒီနေရာမှာအရေးကြီးဆုံးနည်းပညာမေးခွန်းတစ်ခုပေါ်လာပါတယ်။ brush motor တုန်းက commutator ကတန်လိုက်ဆက်ကွင်းကိုစက်မှုနည်းနဲ့အလိုလျောက်ပြောင်းပေးခဲ့တာပါ။ brushless မှာ commutator မရှိရင်ဘယ်သူကတန်လိုက်ဆက်ကွင်းကိုပြောင်းပေးမှာလဲ။အဲ့ဒီတာဝန်ကိုယူတာကတော့ESC လို့ခေါ်တဲ့ electronic speed controller ဖြစ်ပါတယ်။ brushless motor မှာထွက်နေတဲ့ကြိုး၃ကြိုးကိုသတိထားမိကြပါလိမ့်မယ်။ဒီကြိုး၃ကြိုးဟာအပေါင်းအနှုတ်ကြိုးတွေမဟုတ်ကြပါဘူး။ဒါတွေဟာ phase 3 ခုဖြစ်ပါတယ်။ ESC ဟာ microcontroller နဲ့ MOSFET တွေကိုအသုံးပြုပြီးဒီကြိုး၃ကြိုးစီကိုလျှက်စီးကြောင်းကို micro စက္ကန့်ပိုင်းအတွင်းအလှည့်ကျပြောင်းလဲစီစဉ်စေပါတယ်။ဒါကို 3- phase AC စနစ်နဲ့တန်လိုက်ဆက်ကွင်းကိုလှည့်ပတ်ဖန်တီးပေးတာလို့ခေါ်ပါတယ်။ stator ကကွိုင်တွေရဲ့တန်လိုက်ဆက်ကွင်းကစက်ဝိုင်းပုံစံလှည့်ပတ်သွားတဲ့အခါအပြင်ဘက်ကမော်တာခွန် rotor ဟာအဲ့ဒီတန်လိုက်ဆက်ကွင်းနောက်ကိုလိုက်ပြီးအရှိန်ဟုန်နဲ့လဲပတ်ရတာပါ။ကဲဒီမော်တာနှစ်မျိုးကိုအချက်လက်အရနှိုင်းယှဉ်ကြည့်အောင်။စွမ်းအင်ထိရောက်မှုမှာ brush motor တွေဟာ60မှ 70% လောက်ပဲရှိပြီး brushless motor တွေဟာ85မှ 90% ထက်မကစွမ်းအင်ထိရောက်မှုရှိပါတယ်။သက်တမ်းမှာ brush ကနာရီပိုင်းလောက်ပဲခံပြီး brushless ကတော့ bearing မပြတ်မချင်းထာဝရနီးပါးသုံးနိုင်ပါတယ်။ power to weight ratio မှာ brushless motor တွေဟာအလေးချိန်သေးသေးလေးနဲ့မြင့်မားတဲ့ thrust ကိုထုတ်ပေးနိုင်တာကြောင့် FPV drone တွေရဲ့ acrobatic maneuver တွေနဲ့အရှိန်အဟုန်အတွက်မရှိမဖြစ်ဖြစ်လာတာပါ။အချုပ်ပြောရရင်တော့ brush motor ဟာရိုးရှင်းပြီးဈေးသက်သာတဲ့နည်းပညာဖြစ်လို့စတင်လေ့လာသူတွေနဲ့သေးငယ်တဲ့ micro drone တွေအတွက်သင့်တော်ပေမဲ့မြင့်မားတဲ့စွမ်းဆောင်ရည်တိကျတဲ့ထိန်းချုပ်မှုနဲ့ရေရှည်ခိုင်ခန့်မှုကိုလိုချင်ရင်တော့ brushless motor နဲ့ ESC ပေါင်းစပ်ထားတဲ့စနစ်ကသာ FPV ရဲ့အနာဂတ်ဖြစ်ပါတယ်။ဒီနေ့ဗီဒီယိုကနေမော်တာတွေရဲ့အလုပ်လုပ်ပုံကိုပုံမရှင်းလင်းသွားမယ်လို့မျှော်လင့်ပါတယ်။နောက်ထပ် FPV hardware နည်းပညာသုတတွေကိုအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်လို့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ဦး။အားလုံးပဲ safe flying ပါ။